အမေရိကန်အမိသဟဲပြုခြင်းအမေရိကန်ကိုအမိသဟဲပြုခြင်းနဲ့မြန်မာနိုင်ငံသားတွေရှိရင်ကျွန်တော်မထောက်ပံ့နဲ့လို့နောက်တစ်ခုကကျွန်တော်တရုတ်ကိုအမိသဟဲပြုမှမြန်မာပြည်တိုးတက်မယ်လို့အဲထင်တဲ့သူတွေရှိရင်လည်းကျွန်တော်မထောက်ပံ့နဲ့အဲ့တော့ကျွန်တော်တော်လန်ရေးကိုတော်လန်ရေးလို့လုပ်နေတာကျွန်တော်မှာအနာဂတ်နိုင်ငံရေးအတိတ်ကနိုင်ငံရေး background လည်းမရှိသလိုအနာဂတ်နိုင်ငံရေးဆိုတာလည်းမတွေးထားတဲ့အတွက်ကြောင့်မလို့ကျွန်တော်တော်လန်ရေးကိုတော်လန်ရေးလို့ပဲရှေ့ရှုပြီးတော့မှအောင်ကျင်တဲ့စိတ်နဲ့ကျွန်တော်တော်လန်ရေးမှဆိုလို့ရှိရင်ကျွန်တော်တို့တော်လန်ရေးမှဆိုလို့ရှိရင်ကျွန်တော်မြင်နေရတာကိုပြောပြမယ်တော်လန်ရှိတယ်တော်လန်ခိုးရှိတယ်တော်လန်ရေးရှိတယ်တော်လန်နွားရှိတယ်တော်လန်ရေးကိုနွားလို့လုပ်တဲ့ကောင်တွေရှိတယ်အဲ့တော့ကျွန်တော်တို့ကတော်လန်နွားအုပ်စုထဲမှာပါတယ်အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Justice Sola Ja PDF ကောင်းဆောင်ကိုဆွဲမှတော်လန်ရေးအပေါ်ယက်တီချက်နဲ့ပတ်သက်ပြီးရှင်းပြလာတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ကိုဆွဲဟာ Justice Sola Ja PDF အဖွဲ့ကိုတည်ထောင်သူဖြစ်ပြီးယခုချိန်မှာတော့ဂျာဖြူစစ်ကြောင်းကိုပါတာဝန်ယူကရဲဘော်တွေအတွက်အဆဆအယယအစဉ်ပြေအောင်စူးစမ်းနေတယ်လို့ဆိုသွားပါတယ်ကိုဆွဲအနေနဲ့တော်လန်ရေးနွားကြီးပမာတော်လန်ရေးအတွက်အတက်တရောအလုပ်တွေလှုပ်ဆောင်နေပြီးလက်အောက်ခံရဲဘော်တွေအတွက်ဗန်ဒာငွေတွေလိုအပ်နေတယ်လို့လည်းထုတ်ပြောသွားသလိုအဖွဲ့ပေါင်းစုံကွဲပြားသွားသည့်အတွက်ရခင်ကလိုဗန်ဒာငွေရှာဖွေတဲ့နေရာမှာအဆင်ပြေနေတာမဟုတ်တော့ဘူးလို့လည်းညှိတွားသွားပါတယ်။ကိုဆွဲဘလူတွေတောင်အခက်ခဲမျိုးစုံကိုရင်ဆိုင်ကျော်လွှားနေလဲဆိုတာအားလုံးအတူနားဆင်ကြည့်ရအောင်ဗျာ။နောက်တစ်ခုကကျွန်တော်နံပါတ်1အနေနဲ့ကတော့ပြောပြခြင်းနဲ့ချင်းစကားမတက်လို့ရယ်။နံပါတ်2အနေနဲ့ကတော့ကျွန်တော်ကစီဥစည်းကြုံမဟုတ်လို့ရယ်ပေါ့နော်။ဆိုမြမင်းကင်းပြီနဲ့ငှက်ကင်တကောင်ပဲစည်းလဲပြတဲ့အကင်းပြီနဲ့ငှက်ကင်ကတော့အဲ့ဒါကော့ဘရာစစ်ကြောင်းရဲ့စွမ်းဆောင်ရည်ဖြစ်ပါတယ်ဒါကော့ဘရာစစ်ကြောင်းရဲ့စွမ်းဆောင်ရည်ပေါ့နော် congratulation လုပ်ပါတယ်မတွေ့တာကြာပြီတဲ့အလုတ်ပေးရဲ့ဟီရိုကြီးရဲ့ line နဲ့တိုးပြီဟုတ်တယ်ကျွန်တော်တို့မတွေ့တာကြာပြီပေါ့နော်မတွေ့တာကြာပြီအဲမတွေ့ရတဲ့အကြောင်းရင်းကတော့ဟိုကျွန်တော်မအားလို့ပေါ့နော်မအားလို့ဆိုတော့အားလုံးကြားသိတဲ့အတိုင်းပဲအားလုံးကြားသိတဲ့အတိုင်းပဲအရင်ပေးကလည်းကြာသွားတယ်အခုကပေးသေးဖွင့်တယ်အဲနောက်တော့ဒီကျွန်တော်တို့ကင်ဂျီနယ်တောင်ပိုင်းတိုင်းမှာဟိုဘာတွေဖြစ်နေလဲဆိုတော့အားလုံးတွေးကြတဲ့အတိုင်းပဲပေါ့နော်စီရေးကတော့အဲတင်းမာမှုတွေတောက်လျှောက်ဖြစ်နေတယ်တိုက်ပွဲတွေလည်းတောက်လျှောက်ဖြစ်နေတဲ့ပုံမှာတော့မအားဘူးပေါ့နော်အဲရမုံငွေတောင်မရှာအားတဲ့ထီကိုတကယ်ကိုမအားဘူးပေါ့အဲ့လောက်ထိမအားဘူးပေါ့အဲဒီနေ့ကတော့ပြောစရာလေးရှိလို့အဲ live လွှင့်လိုက်တာပေါ့နော်ပြောစရာကတော့ရှိတာကြာပါပြီပြောစရာကတော့ရှိတာကြာပြီ35ရက်10ရက်လောက်တော့ရှိနေပြီကျွန်တော်လည်းဒီနေ့ live လွှင့်မယ်မနေ့က live လွှင့်မယ်နဲ့မအားနဲ့အဲမလုပ်ဖြစ်ဘူးပေါ့နော်အခုကတော့ live လွှင့်တယ်အဓိကကတော့ကျွန်တော် live လွှင့်ပြီဆိုရင်တော့အဓိကအကြောင်းရင်းကတော့ရံမုံငွေမရှိတော့လို့ပဲပေါ့နော်ရံမုံငွေမရှိတော့လို့ကျွန်တော်ပြောသလိုပဲကျွန်တော်ကဒီ2024ခုနှစ်ကုန်တဲ့အချိန်မှာပဲအဲကြားသူစစ်ကြောင်းရဲ့စစ်ကြောင်းမှုတယောက်ဖြစ်လာတဲ့နောက်မှာတော့အရင်လို Justice Soja ရဲ့တက်ခွဲတွေကိုပဲဟိုစီမံကုတ်ခဲ့တာမဟုတ်ဘဲနဲ့ကြားသူစစ်ကြောင်းတစ်ကြောင်းလုံးကိုပြန်လဲစီမံကုတ်ခဲ့နိုင်ဖို့အတွက်အဲကျွန်တော်ပြန်လဲတင်ယူရတာတွေလည်းရှိတယ်ပြန်လဲတင်ယူရတာတွေလည်းရှိတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဟိုကိုယ့်ရဲ့ဘယ်လိုလဲကိုယ့်ရဲ့တင်နန်းထွက်မဟုတ်တဲ့ကိုယ့်ရဲ့ကိုနဲ့အများတန်းတွဲလာတဲ့တက်ခွဲတွေမဟုတ်တဲ့တခြားသောကြားသူစစ်ကြောင်းရဲ့တခြားသောတက်ခွဲတွေရဲ့ရဲဘော်တွေနဲ့လည်းဟိုတဟဇတာဖြစ်ပြီးတော့မှတက်ညီလက်ညီဖြစ်ဖို့အတွက်ပြန်လဲစူးစမ်းရတာတွေလည်းရှိတယ်။အရင်စစ်ကြောင်းမှုတွေအရင်တရင်ယုံနေရနေပြီးတော့မှကျွန်တော်တို့ဒါဥယျာထောက်လန်းလုံးအပြန်လန်းလွှဲပြောင်းနေတာတွေလည်းရှိတော့ကျွန်တော်လှုပ်ရှုပ်နေရပါတော့ပြီးရင်လည်းဟိုတိုက်ပွဲလည်းတောက်လျှောက်ဖြစ်နေတဲ့အပေါ်မှာလည်းစစ်စင်ရေးဝင်နေရတဲ့အတွက်ကြောင့်မလို့လုံးဝမအားဘူးဖြစ်နေရပါတော့မအားတော့ရံမုံငွေတော့မရှာအားဘူးပေါ့အခုတော့ရံမုံငွေရေးဖို့လိုအပ်လာတဲ့အတွက်ကြောင့်မို့ကျွန်တော်အလိုက်တွင်ပြီးတော့မှရမုံငွေတောင်းခံရခြင်းဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရမုံငွေမရှာဘဲနဲ့အစိုးရကတိုက်ပွဲအတွင်းမှာဒါအခုကတော့ကျွန်တော်တို့ဒီအခုတိုက်ပွဲတွေဆင်နွှဲနေတာကတော့အစိုးရရဲ့စစ်စင်ရေးတရက်ကျွန်တော်တို့ဆင်နွှဲနေတာပေါ့အဲ့တော့အစိုးရကလည်းထိုက်တဲ့ကြည်စံလက်နက်ခဲယမ်းပေးတာပေါ့နော်ခဲယမ်းတော့မပါလက်နက်တော့မပါဘူးထိုက်တဲ့ခဲယမ်းတွေပေးတာပေါ့အဲ့တော့အစိုးရမပေးနိုင်တဲ့အပိုင်းလေးတွေရှိတဲ့အခါမှာတော့လူလူကိုတင်ပြပြီးတော့မှလူလူရှိတာတောင်းခံပြီးတဲ့အခါမှာတော့ကျွန်တော်တို့ကြည်စံတွေဝယ်ပြီးတော့မှဖြည့်မယ်ပေါ့နော်အခုတို့တိုက်ပွဲရအပြင်းထန်ဖြစ်တော့တိုက်ပွဲရအပြင်းထန်ဖြစ်တော့ကျွန်တော်တို့ဒါကြည်လိုအပ်ချက်လည်းမြင့်မားလာတယ်ပေါ့နော်အဲဖြစ်နိုင်လို့ရှိရင်ကျွန်တော်ကြည်1,000-2,000လောက်လိုချင်တယ်ပေါ့နော်ကြည်1,000ဆိုရင်တော့ပတ်5သိန်းကျမယ်ပေါ့နော်ကြည်2,000ဆိုရင်တော့ပတ်10သိန်းလောက်ကျမယ်ပေါ့ကျွန်တော်ကြည်1,000-2,000လောက်လိုချင်တယ်ပေါ့နော်အဲ့ဒါရံမုံငွေထည့်ကြပါအောင်လို့နောက်တစ်ခုကကျွန်တော်ဒီအချိန်ကအခုကတော့
ช่วงนั้นต้องเส้นกู้มันเนี่ยปอนะทีนี้เราเส้นกู้ยัดตลาดนะท่านเส้นต้องกู้เนี่ยพี่บาร์เลยปอนะท่านเส้นลีกู้เนี่ยพี่บาร์เลยปอนะเออเราจะมองวิธีจะบอกลูกแบบเยอะจริงๆเราต้องคุยกันเราจะเราเรื่องสิ่งยี่มันจะเราลูกแบบเยอะใหญ่เราต้องเอาตรงไปไหนสิเดี๋ยวพี่เราจะจับบุเราต้องมองกินยี่ต้นนี้ได้ไหมเราเส้นสิ่งยี่ลูกออกมาปอนะเออเราคุยกันเราเก่งปีเนี่ยมาเชื่อใจทาร์เรนเอาไปใจเรามองปีเนี่ยเส้นวิตเนี่ยได้ใจเราเส้นเมื่อร
ဟိုကြီးဝဲထားတဲ့သူတွေလည်းရှိကြတယ်ပေါ့အဲ့တော့အခုနောက်ပိုင်းတက်တွေတက်တွေအဲဖြစ်ပေါ်လာကြတယ်ပေါ့ဗျာတက်တွေဖြစ်ပေါ်လာကြတဲ့နေရာမှာရန်ကုန်အတွက်ရန်ကုန်အမိပြူတဲ့တက်တွေရှိတယ်အေယာဝတီကိုအမိပြူတဲ့တက်တွေရှိတယ်အော်ကျွန်တော်တို့ကတော့ဘယ်တိုင်းဒေတာရဲ့ဘယ်မြို့ရွာရဲ့နမေုံမှမခံတဲ့စစ်ကြောင်းနမေပဲခံပြီးတော့မှဘယ်နေရာမှစိုးတိုက်ခိုက်သွားမဲ့အဲစစ်စင်ရေးလုတ်သွားမဲ့အဲကျွန်တော်တို့ကတော့တက်တွေဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တက်မှာရန်ကုန်လည်းရှိတယ်မန္တလေးလည်းရှိတယ်ရန်ကုန်လည်းရှိတယ်မန္တလေးလည်းရှိတယ်အဲအေယာဝတီလည်းရှိတယ်အဲ့လိုမျိုးနယ်ပယ်စုံကရဲဘော်တွေကျွန်တော်တို့ရဲ့အဲစစ်ကြောင်းမှာရှိကြတယ်ပေါ့ရှိကြတော့အားလုံးကတော့ကိုဒေတာကိုပြန်ရှင်တဲ့သူတွေကြီးပဲပေါ့နော်အခုနောက်ပိုင်းဒီတိုင်းတပ်ဖွဲ့တွေရတာပုံမှန်လေးလေးပဲကျွန်တော်ပြောမယ်ဗျာတိုင်းတပ်ဖွဲ့တွေကရန်ကုန်ငွေရှာတဲ့နေရာမှာအဲရန်ကုန်အတွက်အဲပဲခူးတိုင်းအတွက်မန္တလေးအတွက်အဲဒီအေယာဝတီတိုင်းအတွက်အဲ့လိုမျိုးတွေရံပုံငွေရှာပြီးတော့မှကိုယ့်ရဲ့အဲဒေတာအတွက်တရင်တက်ဖွဲ့အတွက်ရံပုံငွေရှာလာတာတွေများလာတဲ့ခါကျတော့အဲကျွန်တော်တို့လိုမျိုးဘယ်ဒေတာအောင်မှကိုစားပြုပြီးတော့ဖွဲ့စည်းထားတာမဟုတ်ဘူးအစိုးရရဲ့ဖွဲ့စည်းတဲ့တက်မတော်တရက်အောင်မှပဲအဲတာဝန်ထမ်းဆောင်တဲ့တက်တွေအနေနဲ့ကျတော့ဒီရံပုံငွေလဲပတ်တဲ့နေရာမှာအခက်အခဲဖြစ်တာပေါ့ဗျာအဲသူများကိုပုတ်ချတာမဟုတ်ပါဘူးကျွန်တော်သူများအကြောင်းလည်းမပြောပါဘူးဟိုကျွန်တော်အခက်အခဲဖြစ်တယ်ဆိုတဲ့အကြောင်းလေးကိုပဲကျွန်တော်ပြောတာပါဗောနော်အဲ့တော့ကျွန်တော်တို့ကဘယ်ဒေတာအောင်မှကိုစားမပြုတဲ့အတွက်ကြောင့်မို့အခက်အခဲဖြစ်တာဗောအခုဆိုကျွန်တော်တို့ပုံပွင့်လေးလေးပဲပြောမယ်ကွန်ကရစ်ကိုကျွန်တော်တို့တိုက်ခိုက်နေတယ်ကွန်ကရစ်ကို60ရာခိုင်နှုန်းနဲ့သိမ့်ပိုက်ထားပြီဒါပေမဲ့ကွန်ကရစ်ကိုတိုက်ခိုက်လို့ကုန်သွားတဲ့ကြီးတွေဟာကွန်ကရစ်သားတွေလည်းကျွန်တော်တို့မဖြစ်ပေးဘူးဗောနော်မဖြစ်ပေးဘူးဆိုတာကျွန်တော်တို့ကလည်းကွန်ကရစ်မြို့ကိုအခြေပြုတဲ့တက်မဟုတ်ပြန်ဘူးကွန်ကရစ်မြို့ကိုအခြေပြုတဲ့တက်ဆိုတာလည်းရှိတယ်ဗျရှိတော့ကြတော့အဲအဲ့လိုမျိုးကျွန်တော်တို့ကအချိန်မပြူတော့ကျွန်တော်တို့ရံပုံငွေကမဖြစ်ပေးပြန်အောင်အဲ့တော့ကျွန်တော်တို့ကဒီကောင်တွေကရံကုန်ဆင်းတဲ့တက်ရံကုန်ဆင်းမတက်တွေမဟုတ်ပါဘူးဆိုပြီးတော့မှတချို့ရံကုန်သူရံကုန်သားတွေကလည်းအဲကျွန်တော်တို့ရံပုံငွေမဖြစ်ပေးပြန်အောင်အဲ့တော့မန္တလေးတို့ဘာတို့အထက်ပိုင်းကလူတွေကလည်းအဲ့လိုမျိုးပဲအားဒီကောင်တွေကငါတို့အထက်ပိုင်းကိုရောက်မဲ့ကောင်တွေမဟုတ်ပါဘူးဆိုတော့အဲနောက်ပိုင်းအမြင်တွေမြင်လာပြီးတဲ့နောက်မှာကျွန်တော်တို့ဟိုမဖြစ်ပေးကြဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုကိုမပြည့်လေတာကိုပဲကိုတင်ပြတာပါကျွန်တော်တို့ကဘယ်ဒေတာအောင်မှအမိမပြုတ်ပဲနဲ့ UNG ရဲ့အစိုးရအောက်မှာပဲစစ်ကြောင်းတစ်ကြောင်းတရင်တစ်ဖွဲ့အနေနဲ့ဝင်ရောက်ယက်တီတာပေါ့နော်ဝင်ရောက်ယက်တီပြီးတော့မှကျွန်တော်တို့စစ်အခြေပြုတာဒေတာအနေစပြီးတော့မှကျွန်တော်တို့ရီမန်းချက်ပန်းတိုင်ရောက်တဲ့အထိကျွန်တော်တို့ကတော့စစ်စင်တိုက်ခိုက်သွားမယ်လို့ရည်ရွယ်ထားပြီးတော့မှဘယ်မျိုးဘယ်ရွာအောင်မှအခြေမပြုတ်တဲ့အတွက်ကြောင့်မို့အရံပုံငွေရှာတဲ့အပိုင်းမှာနောက်ပိုင်းအခက်အခဲဖြစ်လာတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ခုနပြောသလိုပေါ့အလုံးဟာသူဒေတာအမိပြုတ်နံပါတ်တွေနဲ့တရင်တစ်ဖွဲ့တွေများပြားလာတဲ့အခါမှာတော့ဟိုကျွန်တော်တို့အတွက်ရံပုံငွေအခက်အခဲဖြစ်လာတယ်ပေါ့နော်ဒီကြားထဲမှာလည်းကျွန်တော်လည်းအဲစစ်ကြောင်းမှုတောင်းဝင်ပြန်လဲလွှဲပြောင်းယူရတဲ့အခါမှာကိုကလည်းငကိုတွေကဘူတင်နှန်းစင်းလဲမဟုတ်ဘူးဘူလည်းမဟုတ်ဘူးအရှင်းပြောရရင်ကျွန်တော်တို့ကတော်လန်ရေးကြမှတောင်းဝင်ပေးခံရတဲ့အဲခစ်ပေါ်ဘူတွေပေါ့ဗျာရှင်းပြောရင်ဘူအတုတွေပေါ့အဲကျွန်တော်တို့ကအဲ့လိုမျိုးဘူအတုတွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီပညာတွေကကိုကမတက်ဘူးမတက်တဲ့အခါကျတော့ကိုလွှဲပြောင်းယူရတဲ့အခါမှာတင်းရင်တိုက်ရင်တင်းတိုင်ရင်အလူခံလူခံရင်တိုက်အဲ့လိုမျိုးပက်လေလုံနေရတဲ့အတွက်ကြောင့်မို့ပြီးခဲ့တဲ့ရက်တွေမှာလည်းကျွန်တော်ကောင်းကောင်းရံပုံငွေမရှာနိုင်တဲ့ပုံမှာအခုလိုမျိုးတိုက်ပွဲချမ်းချမ်းတန်းတန်းတွေဖြစ်လာတဲ့ပုံမှာကျွန်တော်တို့အခက်ခဲမှုတွေဖြစ်လာတဲ့အတွက်ကြောင့်မို့ကျွန်တော်လူတို့ကိုအခက်ခဲတဲ့အကြောင်းလေးကျွန်တော်လာပြီးတော့မှတင်ပြတာပေါ့နော်အဲ့တော့ကျွန်တော်ရံပုံငွေအရေးပေါ်ကြည်စံလိုအပ်နေတယ်ကျွန်တော်ကြည်1000 2000လောက်ကျွန်တော်လိုချင်တယ်အဲအဲ့ဒီဟာကတိတ်မကြခင်မှာပဲလူတို့ဒီမျောလင်းတဲ့အကြောင်းအရာတစ်ခုဖြစ်လာမယ်လို့လည်းဟိုအာမခံပေးနိုင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီရံပုံငွေရကျင်တယ်ကျွန်တော်ជី1000 2000လောက်ရကျင်တယ်ជី1000ကိုအဲဘက်ငွေ5သိန်းလောက်ကျပါတယ်ជី2000ဆိုရင်တော့ဘက်ငွေ10သိန်းလောက်ကျပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီလိုက်လွင်နေတာကိုတခြားထောက်ပို့တွေမြင်နေဆိုရင်ကျွန်တော်ပါဝင်ပေးကြအောင်နော်ဒေတာဆွဲပုံကိုဆွဲမရှိတဲ့သူတွေအဲပြည်တော်စုစိတ်သက်များများရှိတဲ့သူတွေကအဲကျွန်တော်တို့တက်ရင်တက်ဖွဲ့ကိုကူညီကြပါအောင်လို့အဲကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျအဲနောက်တော့လဲကိုစင်မားကိုသေးရေရံပုံငွေထည့်ခြင်းလို့မှတ်လေးဖက်ပြပအောင်ရှင်တယ်မှတ်လေးဖက်ပြပါရခင်ဗျအဲ့တော့ဘန်ကိုင်းတယ်ကဘန်ကိုင်းဘန်ကိုင်းမှတ်လေးဖက်ပြပအောင်နဲ့ရံပုံငွေထည့်ခြင်းလို့ပါရဟုတ်ကဲ့ကျေးဇူးတင်ပါတယ်ထည့်လို့ရပါတယ်အခုကျွန်တော်လိုက်လွင်နေတဲ့အကောင့်ရဲ့ messenger မှာဟမ်အားမဟုတ်မတော်တယ်ဟောကျွန်တော်အခုလိုက်လွင်နေတဲ့အကောင့်မှာ justice soja pdf official ဆိုတဲ့ပေးမှာပေါ့နော်အဲရံပုံငွေထည့်လို့ရတယ်နောက်တစ်ခုကကျွန်တော်ပြောပြချင်တာ justice soja PDF official ပြေးလို့ရေးထားတယ်အဲ့ဒီမှာ Viber နံပါတ်ကျွန်တော်တို့တင်ပေးထားပါတယ်ပေါ့နော်အဲ့ဒီ Viber ကနေပြီးတော့မှဆက်သွယ်ပြီးတော့မှ Justice Soja ကကျွန်တော်ဟုတ်လားမဟုတ်ရင်ဟာရာဟုတ်လားဆိုတာကိုအဲဟာရာဟုတ်လားဆိုတာကိုဖုန်းခေါ်ပြီးတော့ကြည့်ပြီးတော့မှမှန်တယ်ဆိုမှထည့်ပါပေါ့နော်
เออเจ้าเราจะสื่อสารอย่างมึงวิเทจินเนี่ยส่วนยังลู่เลี้ยงเอาเก้าเดียร์มีอะไรรู้บ่เนาะดีเป้มาเซ็นจ้าในเลสเตอร์ตัวลู่ยาร์เลยอันนี้มาไปบ้านนับเบลเลตเต็มไปท่าเลยอันนี้ไปบ้านนับเบลกันในบีโรมาเชื่อมึงวิเทลู่ยาร์บ่เนาะปีเกเรย์ยามาเลยเจ้าเราลู่เดียวกับเจ้าเราพิอสูเร่บ่เปล่าซูบูเร่บ่เปล่าอันนี้ฮาลีเนี่ยปัตตาบีลู่ดูเจ้าเราอย่างนั้นไงยี่มีเนี่ยเจ้าเราอย่างกบ้านนั่งไงยี่มีเลี้ยวเจ้าเราเนี่
ကျွန်တော်တို့ကတော့ဒီအမေရိကန်ကြီးနှစ်နိုင်ငံအခုချိန်မှာအားပြိုင်နေတာအားလုံးလည်းအသိပဲဖြစ်ပါတယ်ဗောနော်ဒါတရုတ်နိုင်ငံနဲ့အမေရိကန်နိုင်ငံကကမ္ဘာမှာအင်အားကြီးစီးပွားရေးအင်အားကြီးလက်နက်အင်အားကြီးနှစ်နိုင်ငံဖြစ်တယ်ဗောနော်အဲ့တော့ဒီနှစ်နိုင်ငံရဲ့လွန်ဆွဲမှုတွေဟာဘာတွေဖြစ်လဲဆိုတော့စိုးကျိုးတွေကတော့ဒီအမေရိကန်နဲ့တရုတ်နဲ့နှစ်နိုင်ငံဟိုလွန်ဆွဲမှုတွေဟာ
ဲ့ဟာတွေအများကြီးရှိတယ်အဲ့ဒါတွေလည်းကျွန်တော်တို့မြင်လဲမြင်နေရတယ်တွေ့လဲတွေ့နေရတယ်ကြားလဲကြားနေရတယ်အဲ့လိုမျိုးတွေဖြစ်တာပေါ့နော်အခုတရုတ်ရဲ့ borderline နိုင်ငံတွေဆိုရင်ကြည့်လိုက်အမေရိကန်နဲ့ဆက်ဆံရေးကောင်းရင်မတည်ငြိမ်ဘူးတရုတ်နဲ့ဆက်ဆံရေးအလွန်ကောင်းရင်လည်းမတည်ငြိမ်ပြန်ဘူးပေါ့နော်အဲ့တော့ तू ကကျွန်တော်လာပြောတယ်ဒီအမေရိကန်နဲ့တရုတ်နဲ့ဒီမိုကရေစီရှောက်နှမ်းတဲ့နေရာမှာပေါ့နော်အဲ့ကျွန်တော်သားလူကြီးတယောက်ဖြစ်လာရင်တဲ့ဘယ်နိုင်ငံဘက်ကနေရက်တည်မလဲပေါ့နော်ကျွန်တော်လည်းဖွင့်ဖွင့်လင်းလင်းပဲပြောမိတာပေါ့နော်ကိုယ့်ရဲ့အကြောင်းတရားကိုအဲ့ဒီပုံမှာလည်းကျွန်တော်ပြောဆိုခံရတယ်ပေါ့ကျွန်တော်ကတော့ပြောတယ်အဲကျွန်တော်ကဒီတရုတ်ရဲ့ဒီ borderline မှာရှိတဲ့နိုင်ငံသားပေါ့နော်မြန်မာနိုင်ငံသားတယောက်အနေနဲ့ဟိုမြန်မာနိုင်ငံသားတယောက်အနေနဲ့ဟိုတရုတ်ရဲ့ဒုက္ခပေးခြင်းကိုလည်းကောင်းကောင်းခံရတယ်ပြီးလို့ရှိရင်လည်းဒီမိုကရေစီအသွင်ကူးပြောင်းရေးကိုသွားနေတဲ့အချိန်မှာအဲအမေရိကန်ရဲ့ကူညီမယ်ဆိုတဲ့စကားတွေရဲ့အောက်မှာဒီအရမန်စီရလိုမှုတရုတ်ရဲ့ယူနန်ကိုပိတ်လိုမှုဆိုတဲ့စစ်ရေးနိုင်ငံရေးလှည့်ကွက်တွေကြားမှာလည်းဒါကျွန်တော်တို့တိုင်းရင်းသားတွေထဲမှာဒီဥရောပထောက်ခံတဲ့တိုင်းရင်းသားလက်နက်ကိုင်တွေလည်းရှိခဲ့တာ哦အဲ့လိုမျိုးဆိုတော့အဲ့ဒီနှစ်နိုင်ငံရဲ့ကြားထဲမှာတော့ကျွန်တော်တို့နိုင်ငံတော်တော်လူလူလင်းလင်းဖြစ်ခဲ့ရတဲ့အခြေအနေမျိုးတွေတွေ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒါခေါင်းဆောင်တယောက်ဖြစ်လာခဲ့မယ်ဆိုရင်လို့ကျွန်တော်ကတော့သူမေးလို့ကျွန်တော်ဖြေတာပါကျွန်တော်လည်းအဲ့လိုမျိုးရည်ရွယ်ချက်တွေလည်းမရှိပါဘူးအဲ့တော့ဖြစ်လာခဲ့မယ်ဆိုရင်ကျွန်တော်ကတော့ဒီနှစ်နိုင်ငံရဲ့လွန်ဆွဲမှုတွေကြားထဲမှာကိုယ့်အတွက်ဘလောက်အကျိုးရှိမလဲဆိုတော့အကျိုးဖြစ်ထွန်းမှုတွေအပေါ်မှာပဲအမိခိုဖြစ်ပြီးတော့မှဂျပန်လိုမျိုးတော့၎င်းတောင်ကိုရီးယားတော့၎င်းမြန်မာဒီပလော့ဖြစ်အောင်လုပ်တာကလွယ်ရင်ဘယ်နိုင်ငံကိုမှကျွန်တော်အားကိုးယုံကြည်မှုအမိတဲဟဲမပြုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီအင်အားကြီးเนาะအိန္ဒိယလိုတရုတ်တို့လိုမျိုးအင်အားကြီးစားသုံးမှုတုံဆွဲမှုတွေလူဦးရေတွေအများများတဲ့နိုင်ငံရဲ့ border line ဖြစ်တဲ့အတွက်ကြောင့်မို့ဂျပန်လိုမျိုးထုတ်ကုန်နိုင်ငံဖြစ်အောင်စူးစမ်းပြီးတဲ့အခါမှာဒီဖွံ့ဖြိုးတိုးတက်တော့နိုင်ငံမြန်မာနိုင်ငံအနေနဲ့ယက်တည်ချင်တယ်လို့အဲတရုတ်ကလည်းအမိခိုမပြုတ်ဘူးအမေရိကလည်းအမိခိုမပြုတ်ဘူးဒါပေမဲ့သူတို့ရှိရနေပြီးတော့မှကျွန်တော်တို့အကူအညီဖြစ်စေမယ့်အရာတွေတော့လကောက်အဲကျွန်တော်တို့ကနေသူတို့အကူအညီပြန်ပေးနိုင်ရင်တော့လကောက်အဲဒါမျိုးပဲမိတ်ဆွေအနေနဲ့ပဲကျွန်တော်တို့ယက်တည်ကျွန်တော်ဒါဆိုရင်အဲ့လိုယက်တည်ဖြစ်မယ်လို့ထင်တယ်လို့အဲကျွန်တော်ကအဲ့လိုမျိုးလေးပြောမိသွားတဲ့အခါမှာတော့အဲ तू ကတော့အမေရိကန်ဘက်ကနေပြီးတော့မှမယက်တည်လို့ဆိုပြီးတော့မှအဲကျွန်တော်ဟိုခေါင်းဆောင်တယောက်စစ်ရေးခေါင်းဆောင်တယောက်အဲနိုင်ငံရေးလေးလာသူတယောက်ဖြစ်ပြီးတော့မှဘာကြောင့်အုံနောက်နေတယ်ဆိုတဲ့ပုံစံမျိုးတွေကျွန်တော်လာရောက်ပြောဆိုသွားတာပေါ့နော်အဲ့တော့ကျွန်တော်အမြင်ကိုအခုကျွန်တော်လူထုကိုကျွန်တော်တခါတည်းတင်ပြတာအဲ့လိုတင်ပြရခြင်းအကြောင်းရင်းကအမေရိကန်ကိုအမိသဟဲပြုခြင်းအမေရိကန်ကိုအမိသဟဲပြုခြင်းနဲ့မြန်မာနိုင်ငံသားတွေရှိရင်ကျွန်တော်မထောက်ပံ့နဲ့လို့နောက်တစ်ခုကကျွန်တော်တရုတ်ကိုအမိသဟဲပြုမှမြန်မာပြည်တိုးတက်မယ်လို့အဲထင်တဲ့သူတွေရှိရင်လည်းကျွန်တော်မထောက်ပံ့နဲ့အဲ့ကျွန်တော်ကအဲ့ဒီလိုမျိုးဟိုမျက်စိမှပြိပတာမဟုတ်တဲ့ဒီအစွန်းရောက်ပြီးတော့မှတစ်ဖက်ကိုအားကိုးရမယ်ဆိုတော့ဟိုကျွန်တော်တို့နိုင်ငံရဲ့တစ်ဖက်ပေါ်ပုံအပ်အားကိုးမှုတွေရှားမှာနိုင်ငံပြိုလဲမှုတွေပဲဟိုကြုံလာရတဲ့လူငယ်တယောက်အနေနဲ့အဲကျွန်တော်ကတော့ဘယ်နိုင်ငံအောင်မှအမိခုမပြုတ်ချင်ဘူးသို့တော့ဒီမိတ်ဆွေတဟာရအနေနဲ့အကျိုးဖြစ်ထွန်းမှုတွေကိုဟိုရယူပြန်လဲပေးကမ်းပြီးတဲ့နောက်မှာဖွံ့ဖြိုးတိုးတက်တော့နိုင်ငံတော်ဖြစ်ပဲဟိုကိုသွားချင်တယ်ပေါ့နော်အဲအဲ့လိုမျိုးရည်ရွယ်ချက်ရှိတဲ့လူငယ်တယောက်ဖြစ်တဲ့အတွက်ကြောင့်မို့ခုနလိုမျိုးတစ်ဖက်ဖက်ကိုရက်မယ်ဆိုတော့အဆုံးရှိတဲ့သူတွေအခုချိန်တည်းကကိုယ်စွဲကိုမထောက်ပံ့နဲ့လို့သိတာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတော်လန်ရေးကိုတော်လန်ရေးလို့လုပ်နေတာ။တော်လန်ရေးကရတဲ့ပတ်စံကိုလည်းထမင်းတစ်မျိုးပဲစားတာ။ကိုကျိုးအတွက်လည်းတစ်ခေါက်တစ်ခါမှအသုံးမပြုဘူး။အဲ့တော့ကျွန်တော်ဒီစစ်ရေးအတွက်ကကိုလုံနိုင်တဲ့ကင်းလက်နဲ့ကင်ပြန်လဲပေါင်းစည်းရေးကိုလုတ်ပေးနိုင်တဲ့လောက်လိုက်လုတ်ပေးပြီးတော့မှစစ်ရောပင်ရောလူရောပင်မန်းနေတဲ့အချိန်မှာဒီလိုမျိုးထောက်ပံ့ကြီးတွေရယူပြီးမှအဲကျွန်တော်ကိုထောက်ပံ့ပြီးတော့မှဟိုပြောချင်တယ်လို့ပြောဆိုချင်တယ်လို့ဆိုငါတို့ပြောချင်တယ်လို့ပြောမယ်။နေကလူတို့ရဲ့စကားကိုမဖြစ်မနေနားထောင်ရမယ်ဆိုတော့အပုံစံမျိုးနဲ့ကျွန်တော်ကို pressure မပေးကြပါနဲ့ပေါ့နော်ကျွန်တော်အဲ့လိုမျိုးတောင်းပန်နေပေါ့ဘာဖြစ်လို့ဆိုတော့ကျွန်တော်ကဒီရံပုံဝင်နဲ့ရထားတဲ့ဒီပတ်စံနဲ့ကားတစည်းမှလည်းဝယ်မစည်းဘူးပါအောင်နော်နိုင်တစ်လုံးလည်းဝယ်မပတ်ဘူးပါအောင်ပြီးရင်တော့အရက်တစ်လုံးတော့ဝယ်မတော့ဘူးပါအောင်ဒီဒေါ်လာရေးပတ်စံနဲ့ပေါ့နော်
Eh, orang cina dolan yu lalu ni lah. Cina mah, naga naga ini, atika naga ini background ni masih dulu. Naga naga ini sura ni, matuir hari itu jamlu. Cina dolan yu lalu bersih suh biro mah, angin ni sini ni. Kukusan yang dah sih dulu siungkan ni lah, galu. Atik mah le panaga ini background mah le masih dulu. Naga mah le panaga ini perlu tisau biro mah balu mesure. Atik kau mula masih dulu jamu. Eri naga ini betul dek pressure cina, tapi mana? Biar kau jadi jenis naga di naga pide suh biro mah. Lanjut tu, video mana memang jadi dia mesure, pengsan mula ni, ceno, layak mana tau pembahan ni, bano, ceno dihari lo, simpan aja ni, bano, okay. Ero ceno aku yang mungil lu ade, ceno tak boleh seni ni de, ero ceno mah ibu cili lu ade, pula lilim jauhain, ceno lu tak boleh masukin, seni pada kue si de, drone tak kue si de, drone mama di roda si de, face wing si de, cilen cilen ni si de, sedoi si de, yang kue si de, ceno lu kue ni, mian kue si thara, eri hari di, ceno lu ceno lain lu video mah jare. Oh, yang bungui terkuat kan ni video mah amiazu, ceno just just soja mah lepan ni apa barang kono. Eh, lo tu mian ya le, ceno tolan ye, nangan ye pung ye cima le, soja tu cuto nangan ye tamari, tolan ye tamari le, ceno ugui pan le kono. Mee baca ulai lu na le kono, kena kena. Ceno le ani le kong le mahu, ceno ye privacy pemu le, ceno tempat thar le, ceno diro lai le ne dua ceno ye midasu le, amiazu ati kaya le, ceno ye pawai cima le, amiazu ati kaya. Eh, lo ceno baca ulai lu le solusi. Sesuai lepas jono yang mungil lu jenlu jono tercari ni lah ni masih ada lu tercari tahu buri ni jono makin lu jono mah benangan ye pak ramah masih lu jono di lain lu yang video mah jono lu jenah sura kisah lu jenah sura jono jono pupun lilin pior apa si dia bano elok kuah di pido lu rusia yang mungil lu api dia kama ku bahaya lu biar mana sura ku amiran tu dia ku bahaya lu biar mana nebet ni ni elok jono lu di pido lu lu laja pide pido lu mian ilan sih tu ayam elok pido lu mian ilan sih pide si kong sih pe sha api dia kama jono lu nangan lu di sao ye tu Jono yun cuci cuci jono, jual lode, eh jono sila tay biri, tapi ini dekau super muda lode, kini lana kaya jalan bangsi mak ku, sekarang pion ni dalam ku, dan cina ni dalam ku, dan tuan ni dalam ku tuan de, dah biru biru siapa yang yang mungil tu jono yang bisamu, nado ku, jono ni lini ni ador dua mak, ngah upasan biri bang, ngah upasan biri bang, ngah di tengah lu lojen, ngah di jizan lu lojen lu, ku mepiok benda jono ti dalih de, jono nolis, jono share lu biri, eh jono ye Jono ya kan saja deh, jono ya kan yuja deh, jono pelbagai deh, jono kan yuja deh, jono mempelbagai ni ni ceng, jono mah ada ceng mah. So ini leh jono, dah ini dah tuh macam siapa, kita ceng leh deh jono, sopian deh, dah mula jono lulu lulu tak siri lulu mau, jono leh sedar deh lulu ni deh apa pon, dah mula jono biru lulu siapa ni, yang mungil ya ubi deh kama, ko yang mungil telai deh kena leh dua malah, turut aku ku bahu duda ya bahasa, tumpuk. Eh, tak kuku kau ni jenis bahasa, tuh mahu ini ada yang macam bahasa so video mac, ceno video susu hi ha ha ni ni ceno ceno luda apa no, ada yang normal ni, ceno sebelum tay le sura, ti jenis so ni ceno ni mimpi malah tuai video mac, layau video mac, tu tu tentang pejengkan ni video mac, tapi wenzi ceno apa no, elok ada ye ceno yang mungkin syar ni lepo malah, yang dua ceno pure lepo malah ceno tu dalek usai dalam si bau, yang dua aku pure lema, tapi macamai suilu lu balu lu ne, elok Paulu berada di shop biola, jono ada tuh macam cakap gua biar, biru sini, nampak gua jono cawang tu cakap dia benar, tanah kain biar tempe biola kau ni le, Paulu mana, tanah kain biar tempe biola ni sesi aye, tanah kain biar tanah gua pohon apa yang tak ada, yang tu lain biar me, nampu tu cium cobaan ni om, elok ni ada kama saudin ni shop biola tanah di kain biar me, sesi aye bano, elok ni le, om lu cakap ni elok dia ni tau macam ni bano, elok jono lain lu yang jono cawang ni le biola, biar le. Jono aku yang bungui luar ni deh, jono cie deh dan luar ni deh, cipta tu jamu jono lain lah luar biro mah, yang bungui tahu kan yang cipta barai, yang lo hiha beri berani ni le, luar cipta di deh, song cipta di deh, sekali le, nyai biro cipta di deh, jono ah jadi suja ni biro mah, baca lu kan bicara buat sejauh yang ni, baca lu makan di deh le sura biro ayo, jono ah sejauh jauh pegu berani ibu no, aje sejauh kain warai turi ya, jono lana kain cizan, yasih kira yang bungui seyin ni, kolong luar biro khamah. Di luar luar dari kolong jari kami jono sejauh yang kain mebo, yang kain wala luar dia tu tanah sih kerja soin jono mesin lain ni tu jauh, oh, mesin lain lobi dia kami sejauh jono ram mami no, kuar rosis ini aro sah ram ini, kami tu cari yang mungkin ya sih mu, eh, arah dia jono meram dia nak bayar yang luar ni jono amai titu muri ni, jago sejauh ni biro malai luar muri jago sejauh ni yang mungkin sah muri luar mami no, eh, kah jalo jono justice suja ma, justice suja ma karo, tak ada kah lain luar pun dah luar. Di jadi sujaya jombai masih de,
သူတွေကဆက်ပြီးတော့မှဒီဟာကိုဆက် run ပါလိမ့်မယ်ပေါ့နော်အဲ justice ဆိုကြဆိုရင်လည်းအခုဆိုတက်ခွဲတွေအများကြီးခွဲပြီးတော့မှလှုပ်ရှားနေပြီနော်အဲ့မှာလည်းအဲကျွန်တော်ညီလေးတွေဆိုရင်လည်းဒါတက်ဆိုင်ရာတက်ခွဲမှုဒုခွဲမှုတွေဖြစ်လာပြီဆိုတော့အဲသူတို့တက်ခွဲတွေကိုသူတို့ဆက်ပြီးတော့မှ run ပါလိမ့်မယ်ကျွန်တော်ကတော့ justice ဆိုကြနဲ့ဆက်သွားခြင်းပေမဲ့လည်းကျွန်တော်ကဒီအဖွဲ့ကိုကိုစားပြုပြီးဆက်သွားနေကြားပြုစစ်ကြောင်းမှာရှိတဲ့တခြားတက်ခွဲဝင်တွေကဟောဒီကောင်ကတော့သူလာခဲ့တဲ့မူရင်းတက်ခွဲတွေကိုပဲကူညီဆောက်ရှောက်နေတယ်ငါတို့ကမကြည့်ရှုဘူးမကူညီဘူးမလုပ်ကင်ပေးဘူးဆိုတဲ့မမျှတာတဲ့အတွေ့တွေသူတို့ဝင်သွားခဲ့ရင်အဲသူတို့အတွက်လည်းမကောင်းသလိုကျွန်တော်အတွက်လည်းနောင်တရစရာဖြစ်မှာဆိုးတဲ့အတွက်ကြောင့်မို့နောက်ဆိုရင်ကျွန်တော်ကြားပြစစ်ကြောင်းကနေပဲ run တော့မှာပေါ့နော်အဲ့တော့အဲကျွန်တော်ဒီ justice ဆိုကြမှာ run နေတဲ့အချိန်လေးမှာရေမုံငွေများများထည့်ပေးပါအောင်ပြီးရင်လည်းကျွန်တော်အုတ်ထုတ်အလုံးတရာရကျင်နေဆိုတဲ့အကြောင်း justice ဆိုကြကနေပြောတဲ့အချိန်မှာလည်းအဲအုတ်ထုတ်အလုံး30ကျော်ပဲရသေးတယ်ပေါ့နော်အဲ့ဒါလေးလည်းကျွန်တော်တင်ပြမလို့ကျွန်တော်မအားသေးလို့ပေါ့နော်အဲကျွန်တော်အခုလိုက်လွင်ပြီးတာနဲ့အုတ်ထုတ်အဲဘယ်လောက်ရပြီလဲဆိုတာလည်းကျွန်တော်ဟုတ်တင်ပြပေးမယ်ပေါ့နော်အဲနောက်ကြရင်တော့ကျွန်တော်စကားတွေအများကြီးပြောမယ်အခုကတော့ဒီလောက်ပါပဲအခုကတော့6နာရီ58မိနစ်ပေါ့နော်9နာရီထိုးဖို့2မိနစ်ပဲလိုတော့တယ်အဲ့တော့ကျွန်တော်ရဲ့အဲနိုင်ငံရေးယက်တီချက်လဲကျွန်တော်ပြောထားပြီးွားပြီပြီးရင်လဲဒီအင်အားကြီးနှစ်နိုင်ငံထဲမှာမှဘယ်နိုင်ငံကိုကျွန်တော်မိခိုကမိခိုမလဲဆိုတာလဲကျွန်တော်ရဲ့ခန်းစားချက်ကိုပုံပွင့်လင်းလင်းပြောပြီးသွားပြီပေါ့အဲ့တော့တနိုင်ငံငံကိုရွေးချယ်ခြင်းနဲ့မိခိုချင်းပြီးတော့မှကျွန်တော်မင်းလဲအဲ့ဒီဟာကိုပဲမိခိုရမယ်လို့အတွေးခေါ်ရှိတဲ့သူမျိုးတွေအကျွန်တော်ရှိမလားပါနဲ့ကျွန်တော်နဲ့လည်းမဆွေးနွေးပါနဲ့အခုလည်းဆိုတော့ကျွန်တော်လည်းဒီစစ်ရေးတွေလောက်ရတာနဲ့အလုပ်တွေရှုပ်တာနဲ့ကျွန်တော်တို့ဟိုပရက်ရှာဖြစ်တဲ့အချိန်မှာကျွန်တော်ပင်မန်းတဲ့အချိန်မှာပရက်ရှာမပေးနဲ့ကျွန်တော်တော်လန်ရေးမှဆိုလို့ရှိရင်ကျွန်တော်တို့တော်လန်ရေးမှဆိုလို့ရှိရင်ကျွန်တော်မြင်နေရတာကိုပြောပြမယ်တော်လန်ရှိတယ်တော်လန်ခိုးရှိတယ်တော်လန်ရေးရှိတယ်တော်လန်နွားရှိတယ်တော်လန်ရေးကိုနွားလို့လုပ်တဲ့ကောင်တွေရှိတယ်အဲ့တော့ကျွန်တော်တို့ကတော်လန်နွားအုပ်စုထဲမှာပါတယ်နေမေညာမေအိလုံးလုံးနေတဲ့ကောင်တွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတော်လန်နွားတွေဖြစ်တယ်တော်လန်ရေးထောင်ကျွန်တော်တို့ကဟိုပို့ပြီးတော့တော့မှအလုပ်လုပ်တယ်ဘယ်လောက်လုပ်လို့လဲသိချင်တယ်ဆိုရင်တော့ကျွန်တော်နဲ့လာနေပြီးတူတူလုပ်စေချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော်လန်နွားတွေဖြစ်တဲ့အတွက်ကြောင့်မို့ဘဝမှာတကယ်မအားပါဘူးတကယ်ပင်မန်းပါတယ်အဲ့ဒါကိုလည်းမငင်းညူချင်ပါဘူးပင်မန်းနေတယ်ဆိုတဲ့အကြောင်းလည်းလူတို့ကမပြောချင်ပါဘူးဒါပေမဲ့ခုနကပြောသလိုရန်ပုံငွေထည့်ပြီးတဲ့နောက်မှာတော့ပင်နိုင်ငံကိုမိခိုပြူရမယ်ပင်နိုင်ငံရေးလမ်းစဉ်ကိုသွားရမယ်ဆိုတဲ့ပရက်ရှာမျိုးတော့မပေးပါနဲ့ကျွန်တော် UNG ရဲ့နိုင်ငံရေးလမ်းစဉ်ကိုသွားနေတယ်ကျွန်တော်အစိုးရအချမှတ်ပေးထားတဲ့ viewer အောက်မှာစစ်ကိုကောင်းကောင်းတိုက်နေတယ်ကျွန်တော်တော်လန်ရေးပတ်စံကိုထမင်းတစ်မျိုးလည်းစားတာလွင်ကျွန်တော်ဘာမှမလုပ်ဘူးကျွန်တော်အဲ့အတိုင်းပဲသွားနေတယ်အဲ့တော့ကျွန်တော်ဘယ်သောကြောင့်နဲ့မှဘာကြောင့်နဲ့မှရံမုံငွေနဲ့ဖီယာမပေးပါနဲ့ပေါ့အဲ့တော့ကျွန်တော်ကြည်စံနေလိုချင်တယ်ကျွန်တော်ရံမုံငွေ justice ကျွန်တော်ဆိုတာဒါ justice ဆိုကြအောင်ရံမုံငွေတွေထည့်ဝင်ကြပါအောင်လို့အဲ့ကျွန်တော်နှိုးဆော်တိုက်တွန်းပါတယ်ပေါ့နော်ဒီလောက်ပါပဲအားလုံးကျန်းမာကြပါစေကျွန်တော်တို့ကျန်းကျန်းမာမာနဲ့ကိုမျိုးကိုရွာကိုထေသားမှာပြန်လည်စုံစည်းကြမယ်ဗျာနိုင်ငံရေးအလှည့်ပြောင်းနေရတဲ့အားလုံးကြားတဲ့အတိုင်းပဲဟင်းကနေဟာကနေဆိုပြီးသွားနိုင်တဲ့အနေအထားမျိုးမှာကျွန်တော်တို့စစ်စစ်လုံးလုံးရှိကြမယ်တယောက်နဲ့တယောက်တစ်နှစ်တွေကိုင်ပြီးအတင်းပြောလာလေးလည်းလျှော့ကြပါလို့ဒီကနေ့ပဲပြောချင်ပါတယ်အားလုံးကျန်းမာကြပါစေ